share လေးရဲ့သတင်းနဲ့ကူညီနေခဲ့ရင်းနဲ့ပဲကဲအားလုံးပဲဒီနေ့တော့ match 2ပွဲစဉ် Battle Versatile Rider ရဲ့ draft game စတင်လို့ live ဖြစ်ပါတယ်တကယ်ကိုကျွန်တော်ဒါချိန်နေဖြစ်မဲ့ပွဲစဉ်တစ်ပွဲကိုလည်းစောင့်လို့ကြည့်ရမယ်ဗျလောလောဆယ်ကတော့ကျွန်တော်တို့ဒါအားလုံးသိထားတဲ့ drive battle အသင်း Method C နဲ့ကျွန်တော်တင် Rider qualifying တက်လာတဲ့အသင်းနှစ်သင်းရှင်ပြိုင်မဲ့ပွဲစဉ်Draft phase ကတော့ကျွန်တော်ဒီဘက်က Method C ကတော့ first pick ရထားတယ်ဗျပုံမှန်တိုင်းမှာပဲကျွန်တော်ဒီ draft pick တွေကဒါ join တို့ Nolan တို့ Methara တို့ဆိုတာ benefit တွေအများနဲ့ရောက်နေရဲ့ hero တွေပဲပြောရမယ်နော် from is day cloud အဲ့တော့ဖတ်မှလဲကျွန်တော်တို့ picking မှာက first pick ရထားတဲ့အတွက် cloud တွေပါပြီးတော့လုံးဝပေးမကင်ဘူးတဲပြီးတော့နှုတ်ပိတ်ထားတယ်မပါနဲ့အဲ့တော့နောက်ထပ်ဒီဘက်ကတော့ angel ပြန်ပန်းထားတယ်ဗျအဲဆိုတော့ကျွန်တော်ချယ်နေသေးတယ်ဗျတခြား hero တွေတော့ပေါ့နော် fra drain တွေပါပြီးတော့ရှိအောင် from is လည်းလွတ်နေသေးရနော်ဒီဘွဲမှာဟောအားလုံးအားလုံးတော့သူပို့ပြီးတော့ဘန်လိုက်ပြီဒါတော့ကျွန်တော်ဒီဘက်က Novaria Justin အနေနဲ့ဒါစဉ်းစားတော့မလို့တော့ဒီလိုမျိုးတဲပဲတခါပဲတန်းထုတ်သွားပြီ Novaria နဲ့ရှင်ထင်းမှုတဲ့ဗီဇာနာကြီးပါပစ်ချင်းပဲမပစ်တော့တေချာပေါ့4ဘန်နဲ့5ဘန်မှာတော့ဘန်ခံရမှာပါအဲ့တော့အာ Novaria တော်လေးတော့မိုက်ပါအဲ့တော့နောက်ထပ်နှစ်ကောင်နဲ့ Fadrin နဲ့ okay နော်အာ Lucky ရဲ့ Fadrin ကိုတော့ထပ်ပြီးတော့ကြည့်ရမယ်ပြီးတော့နောက်ထပ်တော့အာ Minotaur လိုက်လာပြီးတော့တွေ့ရတယ်ဆိုတဲ့နောက်မှာတော့ okay ဘယ်လိုပုံစံမျိုးတွေထပ်ပြီးတော့ဖြစ်လာမလဲဒီဘက်ကတော့နောက်ထပ်တော့ Junon အတွက် Hero တွေပါလေအရင်ထုတ်မလားဒါဒီပြီးမတ်မန်ဒီဘက်ခံရမနေသမှုရှိရစောလေဒီပွဲကကျွန်တော်မတ်မန်အားပြိုင်တာကိုကြည့်ရမှာဗျာဒီဘက်ကယုံဖာဒီလည်းမင်းကတော်တော်လေးကောင်းနေနော်ကျွန်တော်ဂျူနိုအားလည်းအရင် B2 သူ့ signature hero B2 လွတ်နေသေးရနော်ဒါမပြောနဲ့မပြောနဲ့ဘန်းသွားလိမ့်ဘန်းသွားလိမ့်မယ်ဒါဘန်းတော့မရဘူးဗျာဒီချိန်ယူမယ်ဆိုတော့ချိန်မီသေးတယ်ဒါပေမဲ့ကရီးဗျာဟုတ်တယ်ဒီပွဲကတော့ B3 ကြီးနဲ့ဝင်တိုးလို့မြောက်ပါဆိုတော့ဒီဘက်က Xbox တွေဖြစ်နေတယ်ဘာရက်တွေဖြစ်နေရဆိုတော့မင်းတို့ဝင်ထောင်းရင်တော့တစ်ခါရဲတန်းပြတ်မယ်နေသမှုမဟုတ်ဘူးအဲ့လိုမျိုးအချိန်တစ်ခုကိုတို့ speed တစ်ခုကိုယူပြီးတော့မှတောက်လျှောက်တို့ပဲရှိရေတို့ရမ်းမာနေအာမာတွေအကုန်လုံးဖြုတ်ဖို့ကြတော့ကရီးလိုဟီလိုမျိုးပို့လိုက်တယ်အဲ့ပြင်တစ်ဖက်ကလည်းတို့ကရီးနဲ့ရှင် fight တဲ့အခါမှာနည်းနည်းလေးတို့ mobility ဘိုင်းအားတာတယ်ပြီးတော့ magic damage output သွားတဲ့နာတန်ကိုတော့ပြန်လည်ပြီးတော့ပိတ်ထားမယ်တော့တွေ့ရတာဒါကျတော့ဒီ match 1 AI နဲ့ပွဲတော့လည်းတွေ့ခင်ပွားတယ်နှစ်ပွဲလုံးလုံးကိုဒီ Curry နဲ့ Nathan နဲ့ထင်းရတယ်ဒီမှာ Curry အစ်စ်မပြေဘူးပေါ့နော်ဒါအဲ့လိုပုံစံလေးကိုကျွန်တော်တို့ကဘန်းထားတော့ team rider အနေနဲ့တွေ့ရတယ်ဒါပေမဲ့နောက်ထပ် benefits မှာတော့ဒီဘက်က Pacquiao နော်သူတို့ကတော့ဒီထွက်လာတဲ့ပုံစံကတေချာတာ team fight battle ဆိုင်မှုအတွက် Method C နဲ့ရွေးချယ်လာတဲ့အချိန်မှာ split push ပုံကောင်းတဲ့ hero တကောင် backline control လုပ်လို့ကောင်းတဲ့ hero တကောင် Pacquiao ဘန်းလိုက်ပြီဘန်းတတာတို့ပါတော့ကြံနေသေးတယ်ဒါပေမဲ့ဒီဘက်ကပစ်ထားတဲ့ pick ပုံနဲ့ဆိုရင်တော့တွဲပါမလားဆိုတော့စိုးရင်စိတ်လေးရောရှိရဲ့ဗျဟုတ်ပါပြီဒီမှာတော့နောက်ထပ်တို့တိုက်ကြွယ်ပဲတို့ပြန်ပြီးတော့ဘန်းထားမျိုးတို့တွေ့ရတယ်နောက်ထပ်တကောင်နဲ့မတ်သစီတို့ဘာဆက်ဖြစ်မှာလဲပေါ့နော်မတ်သစီနေနေတော့ဘန်းနဲ့ face ကမေ့ချ်တွေပါလေပြေးလို့လိုင်လီယာတွေပါဆိုရင်ဒါတို့ draft တော့နည်းနည်းလေးအအောင်တော့သွားတင်မယ် follow လည်းမပါဘူးဆိုတော့ barret တွေနော် export တွေဖြစ်နေရတော့လိုင်လီယာလေးကတော့ minotaur နဲ့တွဲလို့ကောင်းတယ်ပိတ်သိနေတယ်မှာပဲပြီးတော့ vazana ကတော့ကြံအောင်မယ် minotaur ဆိုရင် vazana ရဲ့ stand တစ်ခုပေးတာနဲ့နောက်ကအဲ့လို mini ရဲ့အချိန်မှာ curry ဝင်ပစ်မာရပါတယ်တတိထားစရာအများကြီးရှိတယ်အဲ့တကူကကျွန်တော်ဒီ draft time မှာတွေ့နေကြပါတော့ Minotaur stand နဲ့ဒီ Vizana stand နဲ့ကပေါင်းလိုက်ရင် Jungler ဒီ Barret ဒီဘယ်လိုမှခံနိုင်မရှိဘူး။ဒါဒါပေမဲ့ Jungler Barret ကို pressure ပေးလို့ကောင်းတဲ့ hero တွေကတခြားသော hero ဒီ H4 တွေပါတွေကသူတို့ရတာတွေဒါပေမဲ့နောက်ထပ်ကြံနေရဲ့ CC တကောင်ကြံနေသေးစီနော်။ဆိုတော့ okay တော့ဘယ်လိုမျိုးလောက်သွားမလဲပေါ့။ဒါမှနောက်ထပ်တော့ Benita ကိုပဲ benefit တွေကိုထည့်လိုက်တယ်ဗျ။ Silent တော့ပါပဲ။ဒီကတော့သူတို့ရဲ့goal lane ကတော့နည်းနည်းလေးအဲ့လို Silent ကိုတို့ပိတ်ထားရတဲ့အတွက်တို့ goal lane မှာတော့နည်းနည်းအဲ့တခုကဲဖို့အတွက်ပြင်ဆင်နေတယ်အားလို့တော့မသိဘူးဘရူနိုတို့ကျော်ဘာတို့ထွက်ဖို့အတွက်များလားဟုတ်တယ်ဘရူနိုထွက်ချင်ထွက်မထွက်ရင်ဟယ်ရစ်အဲ့နှစ်ကောင်တွေကတကောင်ပဲဖြစ်ဖို့များတယ်ဒါပေမဲ့တစ်ဖက်ကတော့အေဒီမိတ်ကြီးကြီးမားမားရေတော့မရှိသေးဘူးသို့ပေမဲ့ဒီဂျက်ဆင်နောက်ပြေးကပ်ဖို့အတွက်နော်ပလက်တီနာရွေးသွားပြီဒီဘက်ကနေပြီးတော့ Ace Boy လက်စစ်ဆန်တွေခိုးမယ်ရှိတ်တွေပါတုံးပြီးတော့ဒီပလက်တီနာဒီ Novariana ကပ်မယ်အခက်မသိ Novaria Flick ကမရှိတဲ့အချိန်တခါလေးတေသွားနိုင်တယ်ဟုတ်တယ်နော်တကူကလိုမျိုးဗလန်နီနာပလက်တဲ့အတွက်လည်းတစ်ဖက်နှစ်ကောင်ပဲပိတ်ကပ်စီရဲ့အချိန်မှာလို့ Mirror Man နဲ့မှာရန် AOE ရှိတဲ့ကောင်တွေတို့ရွေးချယ်စရာဘူးပြန်ဖယ်ရမယ်နေတာဘူးပြန်ဖြစ်သွားတယ်ပေါ့နော်အဲ့တော့ဘာရက်လည်းဖြစ်နေတယ်လို့ပဲနော်မတရာလည်းပိတ်လို့ပိတ်ခံထားတဲ့ဂျားထဲမှာနောက်တက်လို့ Sporting ပုံစံထဲမှာနော်ဘာကြီးလို့သွားပြီးနော်ပိတ်ရင်ကောင်းအောင်လေ Angela လည်းဖန်ခံထားတယ်သူအရင်အကောင်ထဲမှာတော့မပါဘူးကွာစပူဆိုရင်တော့ Rafaela တို့ပါလို့ရရှိတယ်ဘယ်ကြံတော့ Florian တွေပါလည်းရှိမယ်ဒါပေမဲ့ခုနကလေ Gunevia တွေပါတွေ့ရပြီးသွားပြီ Ronnie ပါထထွက်လာအောင်လားပြောနေရတခုခုလှုပ်ရှင်တာဟုတ်တယ်ဒါတော့ Selena ဟော Bruno ဟောထွက်မယ်ဆိုရင်တော့သူတို့ဘန်းလိုက်တဲ့ Pacquiao နဲ့ Benedetta အရန်ကတော့ perfect benefit ဖြစ်သွားတာဆိုတော့အဓိကကတော့ Selena Mirome တခုဆိုတော့တို့ Selena ရဲ့အိုးတော်တော်လေးတော့မိုက်တယ် Selena Elo Trap နဲ့နောက်က Novaria မီးလိုက်ပြီးဖုံတိုင်းနောက်ကနေတောက်ချုပ်ဝင်လာမှာဗျ Stand me တဲ့ကောင်ချုပ်ပြီးပြတ်တလို့တော်မျိုးဖြစ်သွားမှာဒါကျွန်တော်ပြီးခဲ့တဲ့တခြားသော tournament တွေမှာလည်းကျွန်တော်တွေ့ခဲ့ပြီးပါတော့ဒီနောက်ပိုင်းမှာဆော့တယ်တော်တော်လေးများတယ် Bruno ကတော့ဒါတေချာပေါက်ဒီလိန်မှာ Curry နဲ့ရှင်ထင်းမှုအတွက်ကိုသူရွေးချယ်လိုက်တာပုံမှန်တိုင်းကျွန်တော်တုံးမှုသွားပြီးတော့တွဲမယ်ဆိုရင် B တွင်းနဲ့ပါတွဲလို့ရသေးတယ်ဟုတ်တယ်နော် Sniper တွေရော Star Shatter တွေရော Arrow တွေရောအဲ့ဒါတော့လည်းမျိုး Arrow မီးတဲ့ကောင်ကတော့ရှင်းစရာလမ်းမရှိတော့ Quality တိထိမယ်ဆိုတော့ Arrow မီးတဲ့ကောင် Sniper ထတ်တူတယ်နော် Star နောက်ကနေတောက်ချုပ် Novaria ပြန်ပြစ်တာရင်းနဲ့ဆိုရင်နော်ဆိုကေတာဒါတွေကိုပြန်ထင်းဖို့အတွက် ESP မှာနည်းနည်းမာမတော့ရမယ်မာပြီးတော့ mobility များရဲ့ hero မျိုးကိုယူရွေးချယ်စေချင်တယ်အဓိကယူဆောင်ပေါ့
တို့တို့အာယူဆောင်မဲ့ယူသေးပါဘို့တဒီဘက်လိုင်းကိုတို့ပြန်ဝင်ဖို့တို့တော့ယူသွားတော့ဒီချိန်မှာအကောင်းဆုံးရုပ်တကောင်တော့ဖြစ်နေပြီဟုတ်တယ်နော်ဒီဆလီနာကလည်းဒီဂျက်စတင်ကိုကြည့်ပေးလို့ရမှာမဟုတ်ဘူးဗာဖြစ်ဖြစ်ကနော်ဘရူနိုကလည်းသူ့အနေသူဒါစ조사ရုံးခဲ့ရမယ့်ချိန်တွေတခုတကောင်ချင်းစီတိုင်းမှာသွားပြီးတော့တက်ရောက်နေတဲ့ drug ကိုဒီယူဆောင်တကောင်နဲ့ပြန်ဖြည့်ရှင်းနိုင်ပါမလားကျတော့ဆောင်ကြည့်ရမယ်ပြီးတော့ဗလက်ဒီနာကတော့တေချာပေါ့ဒီဆလီနာရဲ့စတန်စပယ်ကြီးပါတယ်ကတော့ခိုးလို့တော့မရတော့ဘူးသူအဲ့တခုကတော့ပုတ်သွားပြီပေါ့နော်တခြားတော့ဒီလက်စစ်အဆက်နဒီလက်စစ်အဆက်နဒီလောက်ပဲခိုးမှာလက်စစ်လောက်ပဲသူခိုးလို့ရမယ်သူတပြေးဖို့လည်းအဆင်ပြေတယ်ဝင်5ဖို့လည်းအဆင်ပြေတယ်ဆိုတော့ပုံစံမျိုးတခုပဲသူရွေးချယ်ဖို့ကများပါတယ်ဒါပေမဲ့တို့ vision တွေပါကြည့်တယ်ဆိုရင်တော့နောက်အဲကိုလေးလမ်းယူလို့ရတယ်ပေါ့နော်ဆိုတော့ကဲအားလုံးပဲတို့ must do ရဲ့ Matthew for the Tin Rider ရဲ့ game number 1 draft game ကတော့ပြီးသွားပြီ draft game အပြီးမှာ in game မှာတော့ဘယ်လိုမျိုးပုံစံကောင်းနေထပ်ပြီးတော့မြင်တွေ့ရမလဲတော့မကြခင်ကြည့်ရမှာဖြစ်ပါတယ်ဟုတ်ပါတယ်ကဲဆိုတော့ကျွန်တော်တကယ်ကိုကောင်းတဲ့ပွဲစဉ် draft pick ပြီးဆုံးသွားတဲ့အချိန်မှာ in game တော့ဘယ်လိုဆောင်လဲဆိုတော့ကျွန်တော် caster လေးနဲ့တူပဲပြန်လာခဲ့ပါတယ်မြတ်ကဲတော့အားလုံးပဲကျွန်တော်ပြန်လဲချိုးလိုက်ပါတယ်ခင်ဗျာအဲ့တော့ဒီနေ့ဒါ MESA Pro CB 2024ရဲ့ကျွန်တော် group stage day 2ဒေတူအမချောနောက်ထပ်တက်တူပွဲစဉ်အနေနဲ့ Matthew C နဲ့ Team Rider ရဲ့ Best of 3 Game 1စတင်လို့လာပြီဖြစ်ပါတယ်ဒီပွဲမှာတော့ဒါ Drop Pick တွေတော့ပြီးဆုံးသွားပြီဗျာ Drop Pick ကကျွန်တော်ဒီပွဲမှာ Matthew C အနေနဲ့ Selina ရဲ့ပြီးတော့ကျွန်တော်ဒီ Novaria ရဲ့တွဲထုတ်လာတာမျိုးမြင်ရတယ်ဒါကျွန်တော်တို့အာလီဘိုင်းအနေထားမှာ Barf 2ပေါ့နဲ့တကယ်ကိုကျွန်တော်တို့ဒီ Selina ဆိုတဲ့ Hero ကဟိုးရေရေနဲ့ကျွန်တော်အများကြီးမြင်ခဲ့ရဘူးတယ်ဗျာเนาะကျွန်တော်တို့ပြီးဝင်ဒီဆလီနာရဲ့အာလီဘိုင်းအလို့လို့ပုံကကောင်းရင်ကောင်းတယ်လို့မျိုးကျွန်တော်တကယ်ကိုကျွန်တော်တို့ဒီတော်တော်လေးမိုက်ပါတယ်အဲ့တော့ကြည့်ရတာဆယ်လီနာကိုဂျန်ဂယ်လာထားဆိုးလာတဲ့ပုံစံမျိုးပဲဆယ်လီနာဂျန်ဂယ်လာလည်းဖြစ်ကောင်းဖြစ်လာတယ်ဗျတို့တော့ဒီနေ့လေးတော့စောင့်တော့ကြည့်ရမယ်ဗျာဒါဘောင်းလဲဆိုတော့ကျွန်တော်တို့လက်ရှိအနေထားမှာတော့နည်းနည်းအပုံမှန်ဆုံးတော့ဘာလို့ဂျန်ဂယ်ပဲဖြစ်မှာလဲခုနကကျွန်တော်တို့ဆယ်လီနာဆိုရင်တော့ကျွန်တော်ရီတီဝင်ပောက်တဲ့ဘိုင်းနေဘာတွေမှာတစ်ဖက်ကမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဆိုရင်လေ तू ကရှင်းမြော် Aero ပြစ်ပြီး Traff နဲ့လို့ပြေးဝင်မယ်နေသားမျိုးဖြစ်တဲ့ Hero ကြောင့်မဖြစ်တော့မဖြစ်နိုင်ဘူးဟောဒီဆယ်လီနာပဲ run သွားပြီးတော့ Novaria နဲ့နောက်ကမှတို့ Barrett ကိုပဲမျက်မှာတည်ထားပြီးတော့အဲ့လို Shop ကများပြီးတော့ Xbox ကလည်းဒီကကတို့ Silent ဆင်းလာမယ်ကောင် Xbox မျိုး run မင်းနေပါရမဖြစ်သေးဘူးပေါ့နော်ဟုတ်ပါတယ်နော်ကျွန်တော် Draft ကတော့ပြီးဆုံးသွားပြီဆိုတော့ကျွန်တော်ရဲ့draft line นี่อ่ะเลยเราไมค์เนี่ยဆိုတော့ blue soul arm လဲဆိုတော့ tin rider နဲ့မသိစီเนาะတကယ်တော့ကြီးလို့ကောင်းမှာဘယ်လိုပဲဖြစ်လာမထင်နေဗျဟုတ်ပါတယ်အဲ့တော့ကျွန်တော်တို့ဒါအားလုံးပဲဒီ method စပွဲလာပြီးတော့အားပေးနေတဲ့ညီကိုညီနေ like share လေးတွေ reaction လေးလုပ်ပေးကြပါအောင်လို့ပြောနေနေပဲကဲကျွန်တော်တို့ဒါ MPSA Pro CV 2024 year group stage day 2 method versus tin rider ရဲ့ game 1 ਨੇ အားလုံးပြန်လေးချိုးလို့လိုက်ပါခင်ဗျာလည်းချိုးလို့လိုက်ပါတယ်ကျွန်တော်တို့ရဲ့ပွဲတင်လေးကိုအကောင်းဆုံး cast နဲ့ချပြပြီးသွားပဲကျွန်တော်တို့ဇွဲမယ်ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဘယ်ဝင်ဖြစ်ပါတယ်အဲ့တော့လောလောဆယ်မှာတော့ဒါပွဲတော့ဆက်လာပြီဗျတစ်ဖက်မှာလေကျွန်တော်တို့ဒါဆာလကီအနေနဲ့သူဘလူးဘက်ပဲရင် try နေတယ်ဆိုတော့ကဲလည်းသူဒါဘာရက်နဲ့ပေါ့နော်ဒါဘလူးဘက်တွေပါပဲပြီးသွားပြီအာလီဘဲဂျန်ဂလာတွေ fan ပါပဲသူဒါဂျူရီဘက်ဂျန်ဂလာတွေနှစ်ဖက်လုံးထုတ်လာတယ်သူပေမဲ့ကဲတော့နည်းနည်း fan ရတာပုံမြင်ပဲဗျဘာလို့လဲဆိုတော့ဂျက်စတင်မှာဆလီနာရဲ့ဒီ threat တွေပါနေတဲ့ dev back တွေပါနေတဲ့ကုလို့ရတယ်အာလီဘဲ vision ပြီးတော့သူရဲ့ advisor arrow တွေကျွန်တော်တို့နည်းနည်းလေးဒါစောင့်တော့ကြည့်ရမယ်ပေါ့နော်အဲ့တော့လက်ရှိတစ်ဖက်မှာတော့ပြန်ပြီးတော့ဒီ Valentina လို့ပြီးမြစ်မှာ Yofa အနေနဲ့သူရဲ့ဒါ carry တော့ရတာပဲနော် Yofa carry ရလဲကျွန်တော်မနေ့ကတော်တော်လေးကောင်းနေဗျဟုတ်တယ် Yofa ရဲ့ carry တခုကတော့ speed ဘိုင်းကရန်ဆင်ပြီးရတဲ့နေ့တော့တည်ထားရမယ်ဗျဒါမှတော့ Romeo ကတော့တို့ Selena တော့မဟုတ်ဘူး Novaria ပဲပြန်ပြီးတော့ run ပေးထားနေတဲ့နေရာမှာရှိရယ် Justin ဒီက damage ဘိုင်းကိုတို့တော့သွားမယ်ပေါ့နော်ဆိုတော့โอเคออลิมอร์ยูโนมัสแมนကိုဒီက early game တခုမှာအဲ့လိုမျိုး Justin ရဲ့ threat တွေ threat တွေလိုက်ချပြီးတော့မိနေတဲ့ slow effect တွေမှာ arrow သာမိွားရင် Yofa အတွက်မလွယ်ဘူးဒါပေမဲ့တော့သူထွက်လာလေ flick ကပြ profile မဟုတ်နေတဲ့အတွက်ရိုင်းပြေးဖို့လွားဖို့ကြောက်ရလဲ arrow သာမိသွားမယ်ဆိုတတိထားတရားလို့ပြောလို့ရမယ်โอเคအဲ့တော့เนาะပွဲကတော့10 minutes စကြော်လာပြီဗျလက်ရှိမှာတော့ဒါဂျင်ဂလာကြီးကျွန်တော်တို့ framing ကိုဒီရှာနေတဲ့အခြေအနေမျိုးတော့ပဲအကိုလေးမှလည်းဒါ Yofa ရဲ့ဒီဘက်ကကျွန်တော်တို့ဒါ Juno နဲ့ပြန်ပြီးတော့ဒါတွေ့နေတဲ့အပိုင်းလေးတော့ရှိတယ်အဲ့တော့သူက creep တွေပါရတော့စားလို့ရတယ်ဗျနည်းနည်း creep block ရတဲ့ပုံစံမျိုးပဲတခါတော့ Yofa အနေနဲ့ tower ထဲမှာပဲပြန် save နေတာအဓိက map မှာကျွန်တော် vision ပြောင်းနေရလဲပါတယ် Selena ပါတခုကစိတ်ပြောင်းလက်ဖြောက်ဂိုးလေးနိုင်တဲ့အတွက်နေတော့မနေရဘူးဗျနောက်မှလည်း arrow နည်းနည်းလေးရအောင်တော့ကျွန်တော်တို့ဒါယူဆောင်ပြန်တော့ရှောင်ပြနေထိသွားရင်ပြတ်မှာဗျအဲ့ဒါတေးကြတယ်ဒါမဲ့လိုမျိုးအဒီရှင်းပြော arrow ပစ်ချက်တွေရောနည်းလေးအဲ့လိုမျိုးခြုံထဲကထွက်လာတဲ့ arrow တွေဆိုရင်ပူပြီးတတိထားမယ်ဒါပေမဲ့ဝေးရတဲ့တော့မြင်နေရတဲ့ arrow တွေကြောတကယ် focus ဒါထားနိုင်မယ်ကျွန်တော်တို့ရှောင်လို့ရတဲ့ကျွန်တော်တို့range တစ်ခုမှတော့ရှိတယ်ပေါ့နော်ဆိုတော့ဒါမဲ့ battery ဖြစ်နေတဲ့အချိန်ကျရင်အရင်ကတော့ pressure များနေတဲ့အချိန်ကျရင်နောက်ကလည်းတော့ stylist တွေရော arrow တွေရောဝင်လာမှာဆိုတော့ကျွန်တော်လေးတော့ NDA များလောက်တော့ arrow lab ပြီးတော့ retribution အကောင်းဆုံးမကန်ပေါက်တော့တော့ပြန်ပြီးတော့ပဲတို့ယူဆောင်ကြည့်ပေးချက်တွေကောင်းနေတယ်ဆိုမကန်တော့ကြိုင်ခဲ့ပြီးတော့ first blood lucky ဆက်ပြီးယူသွားလို့တာတဲ့ first blood လဲလိုက်ရပြီ ruby dd farm is it ဘာမကက်စီယူလိုက်ပြီးတော့မှုထားတယ်ဆိုပေမဲ့လေစိတ်မလွယ်သူတို့ရလိုက်တဲ့တာတဲ့အပြင်နောက်တဲ့ blue bat ပါ dead try နေ oh my god tin rider
တခေါင်းကိုမိုက်ဝါတာနော်အာလီဘိုင်းမာတွေကဒါသူအနေနဲ့တစ်ဖက်ကိုတာတပီးလိုက်ရတယ်ဆိုပေမဲ့လေယူကီတခေါင်းပြီးပြန်ရလိုက်တာကန်ဦးဗျအဲ့တော့ဂျန်ဂလာလေးရလိုက်တယ်ပြီးတော့ကင်ဘလူးဘက်ကိုပါကြော်ဝါနေတဲ့ကြောင့်အာလီအင်ဖရိုမှာတော့သူတို့ဒါတင်းရိုက်တာအနေနဲ့ဒါမစိုးပြောရတယ်ဗျခံအတွက်ဖမ်းမင်းနေပါရေးစပြီးတော့သူတို့အနေနဲ့နည်းနည်းလေးဖိတ်ကြောဖိတ်လာပြီအဲ့တော့ဒီဘက်မှာလေကျွန်တော်တို့ဒါမက်ဒစီအနေနဲ့ခုနကတော့ကျွန်တော်ဘတ်ဒေးမှာအော်ရေအဲရိုလီတွတ်တီနော်မထရက်တော့မပွားဘူးဗျအဲ့တော့ထရက်ပါမှာပဲပို့ပြီးတော့ကျွန်တော်တို့ဒါဒဲမစ်ပေးနိုင်မယ်အဲ့တော့အာလီဘိုင်းရဒီနိုဘာရီယာနဲ့ဆယ်လီနာဆိုတာနိုဘာရီယာဆယ်လီနာကျွန်တော်တို့ဒီဘာရက်ဖ်ဆိုတာအာလီတူမစ်တိုင်မင်အရာတော်တော်လေးအလုံးလုံးလို့ကောင်းလိမ့်မယ်အဲ့ကြားထဲမှာလေသူတို့နေနဲ့အလုံးလုံးထားဖို့တော့လိုတယ်မဟုတ်ရင်ဟိုဘက်ကယူဆောင် EHP ကဘတ်ဒေးဘိုင်းလာ join နဲ့အခိုက်အတန့်မျိုးတွေတင်း fight တွေဖြစ်လာပြီဆိုရင်တော့ကျွန်တော် City တို့ Chelsea တို့တက်ကနည်းနည်းလေးဒီဘတ်ဒေးမှာဘယ်လိုပြောဒါမစ်ပေးဖို့သူရဲ့ team ကိုဒါပြန်ပြီးတော့ဟို stand နေပါပြီးပေးဖို့တက်ကအော်အန်ဒီရောများွားလိမ့်မယ်ဆိုယူဆောင်ကသူ55ရေးပါတယ်တိုက်ဖို့ဆိုဘက်ဖို့မလွယ်ဘူးဆလီနာဖိုက်တဲ့အရိုထရက်နောက်မှာတောက်ချက်တက်ကုန်တယ်ဘာလို့တက်တော့တာပါကင်တက်တော့ပေးလိုက်ရင်လည်းပဲကျွန်တော်ဖတ်ပေါ်စီတန်းချသွားပြီနောက်မှာဆလကီပြန်တော့ဝင်လာပေမဲ့နည်းနည်းလေးနောက်ချသွားခဲ့ပြီတင်းရိုက်တာ Oh my god တကားဒီကျွန်တော်တို့မြင်လိုက်ရသူပေါ်ပေါ်ရိုက်ဆိုတာမေရွန်မင်းပြမေမိွားရဲ့ကောင်နောက်ကနေလို့အဲရိုရင်မိတယ်ပြီးတော့နောက်ကကန်ပြထုမယ်ကန်ပြီးတော့ဒီတော့ဝဲခန့်ပြတုံးတယ်ဘလို့မှမလွတ်နိုင်တန်းချသွားဒီအားလေးကကျွန်တော်တို့မန်ရှင်ခဲ့တယ်လို့ပဲပေါ့နော်အားလေးကအင်ဖောက်ကတော်တော်လေးများတယ်ပြီးတော့ trap တွေ trap တွေလိုက်ချထားတဲ့အခြေအမျိုးမှလည်းနော်တာတီဗီရှင်တွေလော့ဗီရှင်မိုင်းမှာလည်းအားတော့တာနေမယ်လို့ပြောတယ်။ဒါပေမဲ့နောက်ခုရှိတာမင်းတို့ဒေါ်ရိုမင်းမင်းတို့ရိုမင်းအားလို့တစ်ချက်တော့တစ်ချက်ဝင်ပြီးတော့သူ့ရဲ့ minor fury ကောင်းရင်ကောင်းလို့ဖမ်းလို့ရတော့ကောင်းတော့တင်းပြီး error လိုက်ပြီးကျမှာ every the one နောက်ထပ်တစ်ချိန် jungle again ထပ်ပြီးတော့တို့ကြာသွားတာလေရောနေနေစိုးရင်စရာဖြစ်မယ်လို့တို့ပြောလို့ရတယ်။အဓိကဖမ်းမင်းပဲဗျ objective fight ဒီမှာဆိုလို့ရှိရင်နည်းနည်းလေးခေါင်းတိုးပခတ်ွားနိုင်တယ်နော်အဲ့တော့ဒီမှာနောက်မှာ advisor error တောက်လျှောက် justin ပေးနေဆိုပေမဲ့တောက်လျှောက်ဆိုသူတို့ user တို့ record တင်းတောက်လျှောက်တိုးဝင်လာတဲ့နောက်မှာတော့ you fuck damn me နဲ့ justin ကြောက်သွားပြီဗျာ။ဒီမှာလည်းထားဝင်ပေါ်တော့အကောင်လို့ပြထိန်းထားတဲ့သူဂျူနိုလေးချုပ်ပြန်ပြီးတော့ကြောက်သွားခဲ့တယ်အဲ့တော့လက်ရှိအနေထားမှာတော့ဒါမြင်တွေ့ရတဲ့အတိုင်းပဲเนาะပွဲကတော့ 4-1 ဆိုတဲ့အနေနဲ့တစ်ခုနဲ့ဒါတစ်ဖက်ကတော့ဒီ Tin Rider UK တွေကတော့တောင်းရှောက်ဆိုသူတို့ရလာတယ်ဗျာဂျူနိုလေးကြောက်သွားတယ်အဲ့ဒါလေးတော့တော်တော်လေးစိုးသွားတယ်ပြောမယ်အဲ့ချိန်မှာကျွန်တော်တို့ခုနဆိုရင်တော့ Battle Sign နဲ့ခြံရဲချိန်မှာကျွန်တော်တို့ Cast နေနဲ့တီးလိုက်ရတာတစ်ခုကနံပါတ်3အားနဲ့ချက်တစ်ခုတော့ကျွန်တော်တို့ရှိသွားတယ်ဘာလို့လဲဆိုတော့ Speed Create Win လုပ်ဖို့အတွက်ဆိုရင်ကံမဲရှိတယ်ဗျာကျွန်တော်တို့တစ်ဖက်ကလည်း Ruby Dia Initiative မဲ့လုပ်လို့အဆင်ပြေမဲ့ Hero မျိုးလည်းဖြစ်နေခဲ့တယ်လို့မျိုးပဲသူအရှိရှိကနေရမ်းဝင်လို့မရဘူးကံတောင်းရှောက်ပဲပြန်ပြီးတော့ကြည်ပေးတာတော့တစ်ခါနဲ့နောက်က Lucky ကိုပြန်ပြီးတော့ဆွဲခေါ်ထားတယ်အဆင်တော့ပြင်ပနေခဲ့တယ်နောက်ကဒါမေ့လိုက်တော့ Light ပေးရဆိုမဲ့ဘုံကတော့လွတ်သွားခဲ့တယ်လို့မျိုးပဲနောက်ကပြစ်ချက်တွေကြားထဲမှာအဲဘယ်သူဝက်တက်တီးနေမနောက်ဆက်တစ်ချိန်ကံကြောက်သွားသူနောက်ကလည်း Justin ပြစ်ချက်တွေကြားထဲမှာကောင်းနေဆိုမဲ့ Lucky နောက်ဆုံးမော်ရနိုစီတီရဲ့ shutdown gate တစ်ခုကိုထပ်ပြီးတော့ပိုင်ဆိုင်သွားတယ်လို့မျိုးပဲ Your for next one ထပ်ပြီး win a dive more Justin အကောင်းဆုံး dive တင်နေပြသနေခဲ့တယ်လို့မျိုးပဲနောက်ကတော့ပြန်ဆုံးမော်ရမယ် Bruno ဘုံကိုတော့လိုက်ပြီးကန်ထားတယ်ဆိုပေမဲ့လည်း Arrow ထက်လာမှာ Oh Star Hill တစ်ချက်မှလည်းဘုံတော်တော်လေးတော့နာဝခဲ့တာပြတွေ့ရပါပြီအော်ဒီနားဘတ်တင်မှာတော့ Selkie အနေနဲ့ Ant ပြန်ဖြုတ်သွားခဲ့တယ်လို့တစ်ဖက်က goal line နဲ့ Young Fa ကလည်း Ant ပြုတ်သွားခဲ့ရတယ်ဗျာအဲ့တော့ဘာပဲပြော Medici ဒီနားဘတ်တင်မှာတော့သူတို့ရလိုက်တဲ့ Hugo နှစ်ကောင်တော်တော်လေးတန်နေလို့ပြောလို့ရတယ်ပြီးတော့ Juno damage ပြန်ပေးတာလေးလည်းကောင်းတော့ Young Fa လည်းတကွာတော့ပြန်လုံးပြရပြမနေ့က Roger လုံးပြ Roger နဲ့လုံးပြသွားဆိုတကွာပြန်လုံးပြခြင်းနဲ့ဆိုပေမဲ့ဒီနေ့မှာတော့ဒါအရင်မလွယ်လိုက်ဘူးပေါ့နော်ဘာလို့ဆိုတော့တစ်ဖက်ကဒါ Juno ဒီမှာ damage တွေကပါနေ Bruno ဆိုတော့လေသူ step များများဆိုတော့သူကအဲ့လိုမျိုး passive ကလိုက်သွားတာဗျာဘောလုံးနေရဆိုတော့နည်းနည်းလေးတော့ဒါ survive တော့မဖြစ်သွားခဲ့ဘူးပေါ့နော်ပဲသားချင်း5မိနစ်မှာ Hero K 53နဲ့ wow Hero K တော့တာနေရဆိုပေမဲ့ paparazzi နောက်မှတော့ထပ်တော့ဝင်ပေးတာလေ Juno တော့ထောက်ပြကြမှာယူသောမှာတက်တော့ရောက်လာပြီ Pitify ကဲထားပြီမဲ့လေ Juno အကောင်းဆုံး survive နေတဲ့ဂျားထဲမှာမရောက်ဘူးဗျာမရောက်ရောက်ဝင်ပြီးတော့ Yu က City backup ပေးတဲ့ဂျားထဲကိုမှဒါပြန်လေပြီးတော့ပဲတစ်ဖက်က goal line နာ Juno တော့ tin rider ရအောင်တော့ဆွဲဆောင်သွားနိုင်ခဲ့ပါတယ်ရှင်းနေတယ်ရလို့ပဲဗျာအသင်းကြီးဆိုရဲဆိုပေမဲ့လုံးဝချိန်နေခြင်းမရှိဘူးသူတို့ရဲ့ play style လို့ပဲရှင်းနေမှလည်းတို့မြင်ခဲ့ရသလိုသူတို့ရဲ့ decision တစ်ခုကိုလုံးဝတို့ချလိုက်ပြီဆိုတာနဲ့အဲ့ဒါကိုမပြတ်ပြတ်အောင်လုပ်တယ်အခုဆိုရင်တို့ Juno dive မယ်ဟုတ်တယ်မှန်တယ် popularity ရင် flick guy နဲ့ယင်ဝင်သွား space ပေးတယ်ယူတော့ထက်လာတယ်မပြတ်မချင်းသူတို့လုံးဝမပြန်မဲနဲ့မရရအောင် space တွေပေးသွားရင် survive လုပ်သွားတာလေးရအစတကယ်တော့ impact များတာမျိုးတို့တွေ့ရတယ်လို့ပြောလို့ရမယ်လေကင်းရောက်လာမယ်ဆိုရင်တော့ Matthew drop ကလည်းနဲ့လန့်စရာပဲဗျာဆိုတော့ Selena avoid the arrow တစ်ချက်ထိသွားရင်လေကင်းမှာအန်ဒီရဲ့ရမ်းများနိုင်တယ်လို့ပြောဆိုပေမဲ့ lucky နောက်ကဘာလို့မှလဲဝင်ထိန်မှုကြိုးစားရဆိုမရတော့ဘူးဗျာတခါတည်းတိုင်ပြီးတော့ကြာတော့ဘာမှလဲတော့ canet lucky တော့အတွေ့မှာနော် hero king နှစ်ကောင်ပေးထားတဲ့အတွက်တစ်ကောင်ပေးထားတဲ့အတွက်ပေါ့နော်ဒီတာတဲ့ပတင်မှာတော့နည်းနည်းလေးတော့ပြန်ပြီးတော့ဖတ်ထားရမယ်လို့ထင်တယ်အဲ့တော့ကျွန်တော်တို့ဒါ6မိနစ် time မျိုးတော့ဖြစ်လာပြီဗျာနောက်ထပ်ကျွန်တော်တို့ဒီ step ပြီးတော့ key ရမယ်တတဲပေါ်တော့တတဲပဲတကူဆိုင်မချိုးလာဆာလကီသွေးနေနေပြီဝင်ဝါဆောတယ်ကျွန်တော်ကတော့ Dodge Insanity ခွဲမိလိုက်ရဆိုပေမဲ့လည်းအရင်တော့မလွယ်ဘူးပြဆာလကီကြာသွားခဲ့တယ်လို့ဒီတတဲ ਉਹ တော့ City Damage တော့ဒါ Medicine နေနေပဲရသွားခဲ့တယ်နောက်မှလည်းဒါ Justin ရဲ့ Advisor Arrow တွေပြီးတော့ Trap Vision Mine တွေရလေနည်းနည်းလေးတော့ Ten Rider သူတို့နေနေ Hero K ပို့ရရတယ်ဆိုပေမဲ့နောက်ဘက်မှာတော့အများကြီးကွာမနေခဲ့ဘူးပြဘာလို့လဲဆိုတော့တစ်ဖက်မှာလည်းပြန်ပြီးတော့ဒါ Medicine တတဲနှစ်ချိန်နော်ဒါ UK ဒါနှစ်ကောင်ပို့ပေးတာမြေတက်နှစ်ချိန်ပို့ရနှစ်တက်နှစ်ချိန်လို့ပြန်လေပြီးတော့ပိုင်ဆိုင်နာတာတခုကနောက်ဝက်ကက်ကဘာမှအများကြီးမရှိသလိုမက်ဒစီကတော့ပို့ပြီးတော့တာနေရလို့ပြောလို့ရတယ်နော်ဒါမျိုးတော့မြင်တော့မြင်နေရပြီကဲကျွန်တော်တို့
ဘွေးရောဘွေးသားချင်းတို့5မိနစ်ခွဲဆွဲနေထားမျိုး10မိနစ်ဆွဲပြီးနေထားမျိုးဖြစ်လာပြီဆိုတော့တို့တာတယ်လေးတွေတော့3ညိတ်လုံးတို့ပေါ်ပြီးသွားပြီနောက်ထပ်ပေါ်လာမယ်တို့ first floor တွေပါဒီဒါလေးတော့စောင့်တော့ကြည့်ရမယ်ဆိုတော့နောက်ပိုင်းလိုမျိုးသတိထားမှာလို့ position ကျွန်လာလို့မြောက် position ကျွန်လာလို့ဒါ arrow မိရင်နောက်ကဝင်လာမယ် arrow မိနေတဲ့ time မှာတစ်ခုရယ်ပြီးတော့ city ပြန်ပြီးတော့ beam ဒီ slow fat တွေရယ်ဆိုရင်တော့တိတ်တော့မလွယ်ဘူးအဲ့တော့ဟီရိုကိနကောက်ကွာချတဲ့တခုမှာဘာလို့မလဲနည်းနည်းလေးပိုသင်းကျုံနေခဲ့တဲ့နော်ဂျက်စီကိုပြေးပြီးတော့ထိန်းလိုက်ပြီနောက်တည်းထိပြေးပြီးတော့ဝင်နေယူသွားမှတက်သေးတယ်မိုင်းရီယဖျူရီစတန်ဖလစ်ကလည်းတက်ပြီးတော့ပါဝါနောက်ကဒီနော်ဝဲကန်ရိုက်တိုင်းထပ်ပြီးတော့ကြည်ပေးတယ်ဆိုပါလေဂျူနိုနောက်ကိုပြေးပြီးတော့ကိုက်တဲ့ပီထရီဖိုင်တက်အကြည့်မဂျူနိုတက်ပတ်စစ်နဲ့ပဲဂျူနို27ထပ်ပြီးတော့ကြာသွားပြီကံပြန်အန်လာမှာနောက်ကတက်မီလက်အပေးမှာတော့ယုံဖဘတက်ပြီးတော့ပါလာတယ်ကရီပြစ်ချက်တွေအမ်ပရဇဝဲနောက်တဲ့ကြိမ်လက်ကီအဆုံးတက်ပေးနေခဲ့ရင်းနဲ့ပဲအပြန်လဲနေရူဘီဂျီဒီစီလို့ကျုံနေခဲ့တာပါအဲ့နောက်ကလက်ဆေးစနတီပြန်ပြီးတော့ကွဲပေးတယ်ယုံဖ only the flicker right တိုင်းပြတ်အသုံးမှာတော့ဘလို့မှမပြတ်လို့မရသေးဘူးနောက်ထပ်တစ်ချိန်လိုက်ပြီးတော့ဒိန်းပေးတာခံနေခဲ့ရခြင်းနဲ့ပဲ Ruby DD ပုံရ damage တွေကြားထဲမှာတော့ထပ်ပြီးပေးလိုက်ရပြီဖြစ်ပါတယ်အဲ့တော့ 3 man down ရဲ့ Mathis C အနေနဲ့ကတော့ဒီနောက်မှာတကယ်ကိုချာရှုံများသွားခဲ့ပြီကံလည်းထပ်ပေးလိုက်ရသလိုမျိုးဒါ Ruby DD ပါပြတ်သွားတဲ့အနေအထားမျိုးပြီးဖြစ်သွားတယ်ယုံဖားကလည်း flicker လေးနဲ့လှလှပပလေးပြန်ပြီးတော့ Ruby DD ကိုရှောင်ပြသွားတာဗျ Mike တွေအဲ့တော့ Maker ချရောတာ first tower ယုံဖားဝင်ပြီးတော့ယူနေခဲ့ပြီနောက်မှာလည်း Justin ပြန်ရောက်လာတယ် City Juno ထိန်းထားကြပါယုံဖားပြန်ကျသွားပြီ Justin ရဲ့ဒါ Aaron နဲ့လုံးကွက်တွေကတော့တော်တော်လေးကိုပြန်ပြီးတော့ပဲကောင်းသွားခဲ့ပြီဗျသူပြန်ရလေတစ်ဖက်ကဂိုးလိမ့်တာဆိုတော့လေဆိုတော့မဆိုးဘူးဗျနော်အဲ့လိုမျိုးသွေးတဝက်လောက်ပဲချိနေတော့မှသတိထားမယ့်အချိန်ဒီပါဆိုတော့နောက်ကနေလိုမျိုးပြန်ပြည့်မဲ့ဒမ်မီကအလှမ်းဝေးတဲ့ဒမ်မီတစ်ခုနဲ့ City ခုနကဆိုသူရဲ့တော့ side လေးတစ်ချက်ပြစ်တာမှာသူရဲ့တဝက်လောက်ယော့သွားအဲ့တော့မှ threat တင်ပြီးတော့တို့ဒီ arrow မိတာမဟုတ်ဘူးဒီတိုင်းကုတ်လိုက်တာပေါ့နော်ကုတ်တဲ့ကုတ်ချက်တချို့ကတော်တော်လေးတော့မှ damage များတာမျိုးတို့တွေ့ရတယ်ကဲတို့ကိုမင်းစ်ဆိုတဲ့ဒမ်မီကရောက်ရှိလာခဲ့ပြီဒီမှာတို့ပေါ်လာရဲ့ low position တွေကတော့တို့ယူမှာလာကျွန်တော်မြင်တဲ့ဒီ draft တိုင်းဆိုတော့ low ကိုတို့ ban ပြပြီးတော့ battery တောက်ချောက်ကြီးစိုက်မှုများတော့တယ်ဟုတ်ပါတယ်အဲ့တော့ဒီ low ကတော့စပြီးပေါ်လာပြီဗျာ Juno Ruby TD Justin စပြီးကန်လော်နာကတော့အကုန်လုံးရှိနေတယ်ဗျာတစ်ဖက်မှာလည်းဒါ team rider အနေနဲ့သူတို့ဒါ paparazzi river ကိုရှေ့မှာထောက်ပြီးတော့ပြန်လာပြီးတော့ low battery တစ်ခုမှာတော့ဒါ battery ဆိုင်မှုတော့စူးစမ်းနေတယ်အဲ့တော့ team 5 5 vs 5ပုံစံမျိုးဖြစ်မှာအဲ့တော့ဒီ battery မှာဆိုတော့ user ကိုနည်းနည်းလေး Mathis C အနေနဲ့သတိထားရမယ်ဗျာ City တို့ Juno တို့ position နေနေနဲ့ပို့ပြီးတော့တတက်ရက်လေးရှိဖို့တော့လိုလိမ့်မယ်ပေါ့နော်အဲ့တော့ backline ကအဓိကတော့ Selena ရဲ့ visor area threat တွေနဲ့လေသူမိမိတို့မျိုး battery ကို starting လုပ်လို့တော့ Mathis C အနေနဲ့တော့ရပါတယ်ရတယ်ဆိုတော့ဒီမှာလည်းနောက်ထပ်ကျွန်တော်ဝင်တော့ဝင်လာနေခဲ့ပြီ Can နည်းနည်းလေးတော့အန်ရောများလို့ Arrow ကသွားပြီးတော့ထီထားသေးပဲဆိုရင်တော့ lucky တကောင်နေမှာတော့ပြန်အပြေး Justin ဝင်လာမှလည်းတပြန်တင်းနေကြမယ် Yofa Flick ကလည်းမ light down နေပြန် Arrow ပြန်အထီမှာလည်းရိုင်းဝင်ကုန်ဖို့တော့မလွယ်ဘူးနောက်ကတော့ပြန်တော့ဖတ်သွားနေ Ruby D light mode ချက်တွေကြားထဲမှာလည်းသူကြီးကိုင်းနေခဲ့သူနောက်ကလည်း Note 6ပြန်ဝင်လာမှမရတော့ဘူး trap ပါသွားပြီ Ruby D farm with the mode ချက်နဲ့ damage ယူသွားလို့ low position တကောတော့ team with the C ထပ်ပြီးတော့ပိုင်ဆိုင်သွားတယ်ဒါပေမဲ့တစ်ဖက်ကပြန်ဝင်လာခြင်းဝင်လာလို့ရရဆိုပေမဲ့သူကြီး3ယောက်လုံးကတဝက်စီပဲကျန်တော့တယ်ဗျာဟောဒီဘက်မှာကျတော့ Joker Jungle မရှိတဲ့အတွက်ကြောင့်မို့ team rider အနေနဲ့ဒီ low down ကိုလာလို့ရတယ်သို့ပေမဲ့လာမယ်ဆိုရင် lucky မှာသွေးနေနေတယ်ဗျာပေါ်လဲမှာလေကျွန်တော်တို့ဒါဘုံအနေနဲ့သွားပြီးတော့ထိန်းထားရကြပါတော့ city ရှာတွေ့သွားပြီနောက်မှ Juno ပါပါလာတယ်မရဘူးဗျာကျွန်တော်ဒါ low ထားခဲ့ပြီးတော့မြေမြန်ဆန်သွားလိုက်တယ်ပေါ့နော်ဒါပေမဲ့ low battery တခုကိုလည်းမပေးရဘူးတဲ့ battery ဘက်ကပြန်ပြီးတော့ rapidity ship မှာသွားတော့ထိန်းပြအပဲ the wave တိအောင်မှာတစ်ဖက်မှာလေ tier rider အကောင်းဆုံး you choose down in the seller key ပဲ low ရောက်သိမ့်ပိုက်သွားနေခဲ့ဗျာနောက်မှာတော့ down shot ဆိုသလို damage လိုက်ပြီးဖို့ choose down နေပြီပဲရမ်းမလို့ Justin အပဲ the arrow threat တော်တော်တင်ထားပြီပဲ seller key ဖြစ်နေတဲ့နောက်မှာတော့တခါလေးပြတ်နိုင်မဲ့နေသားမျိုးမရှိခဲ့ဘူးဗျာဟုတ်တယ်တကယ်အကောင်းဆုံးနေတော့ဆော့ပြနေခဲ့နေသားမျိုးဖြစ်နေပြီနော်10 minute ကျော်ဆိုနေသားမျိုးမှာနှစ်သင်းလို့ရှင်မြိုင်မှုကကျွန်တော်တို့ထင်တာအထက်ကိုတကယ်ကိုမြိုင်ဆိုင်နေဗျာတို့တင်းရိုက်တာကတော့မှာတို့ဟီရိုကင်ပို့ပြီးတော့အတားကြီးနဲ့တို့ရလိုက်တဲ့ first floor တစ်ခုနဲ့တို့ထပ်ပြီးတော့ attacking တက်အောင်မှာလုံးဝတို့ short တက်လို့မရရင်အနေသားမျိုးတွေတို့ပြောလို့ရမယ် arrow တစ်ချက်လမ်းအပြစ်မှာလဲတို့လက်ကီးရရှင်းပြောရင်တော့အဝင်ထွက်လေးတော်တော်လေးမိုက်တာမျိုးတို့တွေ့ရတယ်နော်မိုက်ပြီဗျာကျွန်တော်ဒီ K1 ကိုစော့ပြနေ Team Rider သူတို့စော့နေ Mathis C လက်ရှိမြန်မာနိုင်ငံမှာကျွန်တော်နောက်ပိုင်းကျွန်တော်ပွဲစဉ်တွေတော်တော်များများမှာ Champion Champion ဆိုတဲ့ Super Player တွေကိုသိမ်းပိုက်ထားတဲ့လက်ရှိတဲ့မြန်မာနိုင်ငံအကောင်ဆုံးအသင်းသင်းဝင် Mathis C လို့အသင်းမျိုးတော့ Team Rider အကောင်ဆုံးဆိုသူတို့ရှင်ပြိုင်ပြနေတာပါအဲ့တော့လက်ရှိမှာလည်းကျွန်တော်မြင်ရတဲ့အတိုင်းပဲပေါ့နော်တစ်ဖက်မှာတော့ Mathis C အနေနဲ့သူတို့ပြန်လည်ပြီးတော့ပဲတော့ defend နေရတယ်ဗျအပေါ်လဲ second တော့ပြီးတော့မပေးရတော့တော့ Total Tower ကတော့ 3-2 ဗျကျော်ဖော်တာကောင်းတယ်နောက်ပါလေယုံဖော်ရူဘီတီလိုက်ပြဖို့ကြိုးစားဒီဘက်မှာလည်းကဲထိန်းထားတဲ့သုံးဟောင်းကြားပါတော့ဂျူရောပြန်တော့ဘက်တည်းရတဲ့အမေပြဖို့ကြိုးစားနောက်မှာဆလီနာဗိုင်းအဲ့တော့ trap တွေအောက်မှာတက်မဲ့ပြီးတော့ပဲကျွန်တော်တို့ဒါကိုမှုကြိုးစားနေတဲ့ဆလကီတော်တော့ပြန်ပြီးတော့ပေးရဖို့များအော်တော့တကြသေးဘူးဆလကီအကောင်းဆုံးနေလုံပြနေခဲ့သူမျိုးပဲဒီဘက်မှာလည်း team rider သူတို့ရဲ့ချင်းကလောင်စေဝါကတော့ဂျူနိုတက်ပကေတက်မသိမ့်ပိုင်ဝါနေပဲမက်ဒီစီဟီရိုကီရောကျွန်တော်နှစ်ကောင်လုံးဒီတက်မဲ့ရရှိဝါခဲ့ပါတယ်လော့တက်ကင်တခုလုံးနိုင်နေဆိုပေမဲ့လည်းပဲနည်းနည်းလေးတော့ဒီ position တွေကွဲဝါတဲ့အခွင့်အကောင်းတစ်ခုပေါ့နော်အခွင့်အရေးပြန်ယူသွားနေအဓိကအပေါ်မှာရုံဖတ်ရောက်နေရောက်နေရအောင်
နောက်ကနေ Rubidity Farm စေးတွေတို့နောက်ကနေ Less Insanity ပြေးခွဲပြီးတော့ Position ပြန်ဖြတ်တဲ့အခါမှာဘတ်တယ်ပြန်ဟိုးလိုက်ရတဲ့အတွက်ရုံးကောင်းပါတဲ့ဘတ်တယ်တစ်ခုမှာရှေ့ Position ကျုံနေခဲ့တဲ့တို့ Lucky နဲ့အာတစ်ဖက်ကတော့ဘုံတို့ဘာတို့တစ်ဖက်ကယူတောင်းနေရတော့တကယ်ကိုတို့3-4ယောက်လောက်ပြန်ဝိုင်းခံရရင်လည်းဘတ်တယ်ကိုပြန်ဟိုးထားရသေးပဲဆိုတော့ရှင်မြိုင်မှုတွေကတကယ်ကိုပြင်းထန်နေခဲ့ရင်တို့12မိနစ်ကျော်ဆက်ဝင်းချက်တစ်ခုရောက်ရှိလာနေခဲ့တဲ့နောက်မှာဘာလို့ဆက်တော့ဖြစ်သွားအောင်မလဲနောက်ထပ်1 minute လောက်နေမယ်ဆိုရင်တော့ကျွန်တော်မျောနေတဲ့စကန်လောက်ကပေါ်လာမှာမလာခင်ပါပဲ buff tighten နေပါထပ်ပြီးတော့လှုပ်လို့လုံးနေခဲ့ပြီဗျာဒီချိန်မှာ Justin မှာလည်း sorry ဒီတော့ကလည်းသူတို့ item ပါလာပြီဗျာနောက်ဆုံးဘယ်လိုပြောမလဲဟို Selena ရဲ့ advisor aero truck ကမိဝါလို့ဟိုဝင်မကုတ်ဘူးဆိုရင်တော့ပါဗျာတွေးရတော့ရော့တယ်ဗျာအာဘယ်လိုပြောရှေ့က front line နဲ့ hero မျိုးတွေပါလို့တွေးလျှောက်တာလို့ရတယ် vision buy ကလည်း trap ပြီးနေ vision တွေပါကြီးလို့ရတယ်ဆိုတော့တော်တော်လေးတော့ vision buy မှာအားတာတယ်ဗျဒီဘက် vision အားကိုးပြီးစော့လို့ရတဲ့အနေထားမျိုးမှာရှိတယ်ဘာလို့တော့ nobody ရလည်းပါတယ်နော်တကယ်ကိုမိုက်နေတဲ့ vision buy နေကြတဲ့မှာခေါင်းတိုးလာဖို့အတွက်က team rider သူနည်းနည်းလေးလွယ်တာတော့မလွယ်ဘူးပေါ့နော်ဒါပေမဲ့လည်းဒီ paparazzi တို့ဒါဘုံအနေနဲ့ပြန်ပြီးတော့တစ်ဖက်က copy เสีย supply ရတယ်ဒီဘက်မှာကြီးကြီးမားမားရလို့ကျွန်တော်နေအများကြီးမမြင်မိဘူးအဲ့တခုကလေ Valentina Pick နေနဲ့သူတို့လောလောဆယ်မှာ copy လို့တော့မရအောင်တိုးပေမဲ့လည်းသူ314ဆိုရယ် KDA နဲ့တော့ဒါပွဲထဲမှာတော့အကောင်းဆုံးပုံစံမျိုးအကောင်းဆုံး performance တွေတော့ဘုံလည်းပြတော့ပြနေခဲ့ပါပြီเนาะပြီးတော့နောက်ထပ်တစ်ခုရှိတာ Juno ကလည်း damage တော်တော်လေးတို့များတော့များနေခဲ့ပြီဒီကတော့ early game attention တစ်ခုကဘာဖြစ်သွားလဲဆိုတော့ Justin နဲ့ City ရဲ့လိုက်ပြီးတော့ pressure ပေးချက်တွေကြားထဲမှာတစ်ဖက်က Juno dive for အတွက်တော့အာဒီအခွင့်အရေးမရခဲ့ဘူးအဲ့အချိန်မျိုးမှာ Juno အနေနဲ့အာနည်းနည်းလေး damage တွေပြန်ပြီးတော့ထွက်လာရင်းနဲ့နည်းနည်းလေးတော့ထောင်လာတဲ့နေတော့မှရှိတယ်ဆိုတော့ဘလူးဘတန်မျိုးထပ်ပြီးတော့ဆိုင်သွားမှာလေသူရဲ့ position ကောင်းရရင်ရတယ်လို့မျိုးလေအကောင်းဆုံးဘတန်ဆိုင်လို့ရရင်နေထားမှာကဲနောက်တစ် second lower စတဲ့ပြီးပေါ်လာနေခဲ့ပဲဖြစ်ပါတယ်ကန် position မှာじゃအကုန်ယူအပြီးမှာတစ်ဖက်ကောင်းတော့ဘလူးမျိုးထပ်ပြီးဝင်လာမှာလေ tin rider ဆက်ပြီးတော့ကြီးလိုက်ကြရအောင်ဗျာကဲအဲ့တော့ပွဲစားချိန်16 minute ဒီဘက်မှာထွက်လာတဲ့ကျွန်တော်နောက်ထပ်ဒါ second lower တော့တစ်ဖက်ကမက်သစီအနေနဲ့စပြီးတော့ key ဘူးတော့ဂျိုးသားနေပြီ rubidity mark hype ထားတယ်ကျွန်တော်ထုံးတဲ့အတိုင်းပဲဗျာ Justin ရဲ့ arrow တွေ trap ပြီးနေပဲ vision တွေအသာသေးရတဲ့နောက်မှာတော့မက်သစီက low စပြီးတော့လုံနေတယ်တိုးပေမဲ့တစ်ဖက်မှာတော့ tin rider သူတို့ရဲ့ဒါ fat train ဆိုတဲ့ဒါဒါတော့ redistribution လို့မျိုးကြီးပိုင်စင်သားတွေ hero တကောင်နေဝင်လာလို့ရတော့ paparazzi low stand ပြီးွားပြီးတော့ banner free နှစ်ကောင်ဘသူမှမပေါ်ပါလို့ပြတော့မှလည်းကျွန်တော် instant team ပေါ်တော့တော့ကဲအေးဆုံးချသွားပြီရောရောဖတ်အမိတ်ဒီအောက်မှာကျတော့ rubidity ဒီပြန်တော့ထိန်းထားသေးတယ်ပဲ selecti low မကြသေးလို့ juno လည်း tweet အားနေွားပြီ can ပေးလိုက်ရတဲ့ battle တစ်ခုကတော့ matthew see တော့နည်းနည်းလေးတော့ဆိုးွားခဲ့ပြီဗျာတော့မှတော့ကျွန်တော်ဒါပြန်ချသွားခဲ့တဲ့ user ဆို train လိုက်ရတာတန်နေဗျာ selecti နေနေပဲဒီ low ရောက်သိမ့်ပိုက်ွားနေပဲ team rider အကောင်းဆုံးပုံစံနေ second low သိမ့်ပိုက်ွားနေခဲ့တာပဲဖြစ်ပါတယ် second low လောလောတော့သူတို့အနေနဲ့လုံအောင်တော့အကောင်းဆုံးအတက်ကနေသိမ့်ပိုက်ွားခဲ့ပြီလားခုနကဆိုလေလုံအောင်တော့ camp position ဝေဦးတဲ့အချိန်မှာ back line ကို flicker နဲ့ဝင်ပြီးတော့ paparazzi တစ်ဖက်ကဝင်လာမဲ့လူတွေအကုန်လုံးထိန်းတိုင်းအဲ့ဒီမှာကန်တကယ်ပပနဲ့နဲ့ပဲတော့တချို့နေပြတ်သုံးထားရဲဆိုပေမဲ့လည်းပဲသူတယောက်တည်းကြံခဲ့တဲ့အနေထားမျိုးကဘယ်သူမှပြတ်ပြေးလို့မရဘူးဗျာအဲ့ဒီမှာတစ်ဖက်သွားကြည့်မယ်ဆိုရင်ယုံဖာအနေနဲ့ hero ကလည်း carry ဖြစ်နေတာပါတယ် hero nature အရတကယ်တော့ damage ဘိုင်းမှာတော့ barrier ကိုဖြတ်လို့တွေ့တဲ့အနေထားမျိုးဖြစ်တဲ့အတွက် danger wine နဲ့ပဲ second low နဲ့ attacking ကိုထပ်ပြီးတော့လုံမယ် big first tower တော့ပါသွားပြီနောက်ကလည်း fight the area dog shot ဖြစ်နေတယ်ဆိုပေမဲ့တော့လေကင်းရောက်လာမယ်ဆိုရင်အဲ့လိုမျိုး Shell Lucky တွေပြီးတော့ No Paparazzi တွေ No Radiant Armory ဘိုင်ပြီးသွားလို့အတိုင်းချင်းပြီးသွားလို့ရှင်းမှာတောက်လျှောက်အဲ့လိုမျိုးခံနေမယ်ဆိုရင်တော့အဆင်ပြေလောက်တဲ့အနေအထားမျိုးလို့ပြောလို့ရရင်တော့ဟုတ်ပါတယ်လောကတော့ online ကနေပြီးတော့တက်လာပြီဗျဒီလောက်ထိန်းထားဖို့အတွက်ကကျွန်တော်တို့လွယ်ပါမလားကျွန်တော် Mega Tower ပေးရဖို့များရပြီနောက်မှလည်းယူသော Dragon နဲ့ Libo ကတက်လာပြီ Juno ဖြတ်ကယ်တာသွေးနေနေရော့သွားပြီဗျနောက်မှလည်း Paparazzi ပါလာပြီ Jesse David တော့ပေးလိုက်ရတယ်2 Man Tower ထိန်းထားသေးပြီပဲလေ Rubidity ပြန်ပြတ်သွားခဲ့ပြီဗျ2 Man Tower အနေနဲ့တစ်ခုမှ City ပြန်ပြီးတော့ Hiroki တကောင်တော့ရအောင်တော့ဆွမ်းဆောင်သွားနိုင်ရဲ့ဆို2 4 2 Trace ဆိုတဲ့အနေထားမျိုးနဲ့ Mega Tower ပေးရအောင်တော့ Betty C သူတို့နေပြန်ပြီးတော့ Defend ထားပါသေးတယ်ဟုတ်တကယ်ဟုတ်ဒီလိုမျိုးပွဲတစ်ပွဲဖြစ်လာမယ်လို့တော့လုံအောင်တော့အရင်မတွေးထားမိဘူးဗျ Betty C နဲ့သူတို့ရဲ့တော့အကောင်းဆုံးပုံစံတွေတော့တကယ်ဒီချိန်မှာလည်းတော့ချပြနေရဆိုပေမဲ့ Tin Rider လုံအောင်တို့မလျှော်တော့ဇွဲနဲ့တောက်လျှောက်ဆိုသူတို့ attacking နေတောက်လျှောက်ပြတာနေပြီဒီ Game 1တော့မှတို့အခုလို့တို့ဒီ Play Stand တခုနဲ့ဆို9 9 1နိုင်မယ်အနေထားမျိုးတော့ဖြစ်နေပြီဟုတ်ပါတယ်နော်တကယ်ကောင်းဆုံးကြိုးစားနေတဲ့အသင်းကိုလည်းတို့ comment လေးတွေမှာတို့အသင်းနဲ့လေးနေရပြီတော့အားပေးွားလို့ရသလိုမျိုးပဲတို့ 25k viewer milestone ရှိနေသေးတဲ့အတွက်လေတို့ share လေးနဲ့ထပ်ပြီးတော့ကူညီပေးနေကဲတို့ပွဲလေးမှာနောက်တဲ့ဘယ်နှ minute ထပ်ပြီးဆွဲခေါ်သွားအောင်မလဲအခုကတော့16 minute ရှိလာပြီထင်ရသလောက်က minute 30ဝင်းကျင်သွားဖို့များနေပြီဗျာတေးကြတော့ဗောနောက်ထပ်ပေါ်လာမယ့် lock battle တစ်ခုပဲကျွန်တော်စောင့်မလို့ရလိမ့်မယ်လောလောဆယ်ကျွန်တော်တို့ team rider ကိုဒီ minute ပိုင်းချပါလေကတော့ဒါချီကျူးလို့တော့ရနေပြီဗျ medicine ကိုတော့လက်ရှိ16 minute လောက်ထိ network delivery ဘာမှမကွာပဲ hiroki အသာစီဂျာတောက်တရနေပါတောင်းဆော့ရနိုင်တာတခုဟာတော်တော်လေးကိုကောင်းနေလို့ပြောလို့ရစောင့်ကြည့်ရမယ်ကျွန်တော်အသင်းတသင်းစရင်တော့ဝင်သွားပြီเนาะတဖက်မှာလေကျွန်တော်ပြောလို့ young fire ရဲ့ damage တွေပြီးတော့ဆနာဆိုတာဘယ်တယ်မှာ paparazzi သူပြန်ချရသွားတယ်ဆိုပေမဲ့ sacrifice လုပ်ပေးထားတဲ့အနေထားကတော်တော်လေးတန်ပါတယ်အာသူတို့ဒါ lore တွေလည်းရလိုက်တဖက်ကချင်းကလာခဲအောင်လည်းရလိုက်တယ်ပေါ့เนาะအဲ့တော့ဆိုတော့ Betty C ကကျွန်တော် Justin ရဲ့ဘယ်လိုပြောမလဲ arrow တွေ threat တွေနဲ့
ဘတ်တင်စားလို့ရတယ်ဆိုပေမဲ့လေတဖက်ကဟိုဘက်ကတောင်းလျှောက်သူတွေလို့ဆက်လက်ကီးဒီဥမာပေါ့နော်ဒီတဲအာမများတဲ့ပပရာစီတို့ဆက်လက်ကီးတော့ရှေ့ကတောင်းလျှောက်သူတွေအဲ့ဒီဂျက်စတင်ရဲ့တော့အဲရီကိုထိုင်စားနေတာဟုတ်တယ်အဲ့တော့နောက်ကကျွန်တော်တို့ဘက်လိုင်းနဲ့ရုံဖားတို့ဘုံတို့သွားထိဖို့တော့ကဥပလီလေးပြတော်တော်ကြီးခက်ခဲတယ်ဗျဟုတ်တယ်ကျွန်တော်တို့ဘာခက်ခဲနေလဲဆိုရင်အဲ့လိုဘတ်တင်စတင်ကိုအဲရီနဲ့စားဖို့ခက်ခဲဒါပေမဲ့အဲ့လိုဘတ်တင်ဆိုင်နေတဲ့အချိန်မှာအဲ့လိုအရန်ပြက်ပြားနေတဲ့အချိန်လေးတခုအဲရီမိလာတာနောက်ကရုံဖားတို့ဘုံတို့ဘာလို့ဖြစ်သွားမယ်ဆိုရင်တော့ဒါတော်တော်လေးကောင်းတဲ့နေရာကိုဖြစ်သွားလိမ့်မယ်ဆိုတော့ကဲကျွန်တော်ရူဗီဂျီဒီနဲ့လေးခေါင်းတိုးတယ်ဗျလက်ကီးခေါင်းပြတ်တိုးပြီးထားရင်းနဲ့ပဲဟိုကန်အားစပြီးတော့ဝင်လာတယ်ဗျဘုံခေါင်းတော့တော့နော်တို့အာအဲရိုတွေဖြစ်ထားတယ်ဒါပေမဲ့နောက်ထဲဦးတော့ရန်ကြီးတော့နော်တို့ဝင်ပြတော့ရမှာပြီးတော့ပိုတရှင်သွားကြည့်မယ်ဆိုလေယုံဖာတောက်လျှောက်ဆိုသူတို့တစ်ဖက်ကယူဆောင်နေအမီနတော်တွေနောက်ထဲတိပြပြပြဝင်နေရမှာတော့တွေ့ရတယ်ကဲဒီမှာတော့နောက်ထပ်တစ်ကြိမ်နော်ပေါ်လာမယ်တက်လော့နော်လုံးတစ်ကြိမ်လုံးသိမ့်ပိုက်ထားနေခဲ့တဲ့တင်းရိုက်တာဒီလော့ဘောနော်ဘလူးမျိုးသိမ့်ပိုက်မှလည်းဒါမှမဟုတ်မတစီရပဲဝင်စားွားမှလားဒီခုကျတော့ကောင်းနေပြီဗျဟိုပါလေအဲ့တော့ 5v5 တော့ပဲတခုမှတော့မယုံဖာသွားထိတဲ့ character ပြရူဂျီဒီတောက်ချခွဲရအစ်စနီဒီကြားရမှာပဲတော့မကျေစစ်တော့ထိနေသေးရဲ့ဂျူနိုအန်စတိုရီပဲယုံဖာကြောက်ရိုက်2 man down tier rider ပေးလိုက်ရတယ်ကြံရခဲ့ဆာလကီးတကောင်ပါအေမွန်တချက်ပြန်ထားမှလေ၄ကောင်ကြားထဲမှာဘလိုမစတပိုက်ဖြစ်နေနေပဲကျွန်တော် tier rider 3 man down ရခဲ့ပြီဗျဂျက်စီတကောင်ပဲပြန်လဲလိုက်ရတယ်မက်ဒစီအနေနဲ့ကတော့ဒီနေ့မှပေါ်လာတဲ့နောက်ထပ်တစ်ချိန်လော့ရောပြန်လဲသိမ့်ပိုက်ဝါနိုင်ခဲ့ပြီဖြစ်ပါတယ်လီးကောင်းမွန်တဲ့ပုံစံတစ်ခုပါပဲဒါခုနကျွန်တော်တို့ပြောနေခဲ့သလိုပဲဗျနောက်ရှေ့မှာတောက်လျှောက်ဆိုလို့ဘလင်းလေးနဲ့ကြည့်နေမယ်နေသားမျိုးနောက်ထပ်ဖတ်လိုင်းဟိုသာယုံဖတ်စီအဲရိုဝင်သွားမယ်ဆိုရင်ဘတ်တဲချင်းသာသွားနိုင်တယ်ခုနကယုံဖတ်ကြီးဝင်သွားတဲ့အဲရိုနောက်ကနေရူဂျီရဲ့ချင်းချင်းလက်စစ်အသက်နဲ့ဒီ right hand ပြေးခွဲတယ်ပြန်ပြေးမှလဲဂျက်စီကတောက်လျှောက်ထပ်လိုက်ပြီးတော့ trap နဲ့ထပ်ပုတ်ပြီးသားရဲ့ဆိုတော့ဘလူးမပြေးတဲ့လမ်းမရှိတော့ရှေ့မှာလဲဟိုဇီဒီနဲ့ဂျူနိုနဲ့ရောသွားပြီးကြည့်ပေးတာ way of the world damage မှာတော်တော်လာနေပြီ creep pressure oh my god ကဲစင်တော်တော်လေးနော်တို့ထိွားခဲ့ရဗျကဲနော်တို့5 at the 5 restoration တခုနဲ့ရလိုက်တဲ့တက်လော့တကောင်နဲ့အတူပဲမသစီတက်လာတော့မယ်ဗျအကောင်းဆုံး attacking ကောင်းတွေကို defensive slow ဖို့အတွက်တော့ပြင်ဆင်ရပါတော့မတင်ရိုက်တော့အဲ့တော့ကျွန်တော်တို့လက်ရှိနေထားပါတော့ Hiroki ပြန်ကြီးဝိုင်းဗျာ Hiroki 18កောင်18កောင်ပါပွဲကစားချင်း19နှစ်မှာ Nova ကတော့ဒါ Medicine နေခုနပဲတာဝရတဲ့အတွက်ကြောင့်မလို့ Nova 4K ဒါစပြီးတော့တာလာပြီဗောနော် 4K နီးပါးလောက်တော့အဲ့တော့ခုနပဲမှာတကယ်ဟို Justin ရဲ့ Arrow ကြီးကလုံးဝ main လို့ပြောလို့ရတယ်ဗျာရုံဖောက်ကိုသွားထိနေချိန်မှာတစ်ခါက purifying လည်းမပါကြဘူးဆိုတော့အဲ့ကျမ Ruby DD တို့ဘာလို့အေးဒီ lesson insanity တွေဘာတွေဝင်ခွဲတာနဲ့ဒီရုပ်ဖာဘလို့ပါမလို့အေး arrow ထိတာနဲ့ဒီ arrow ထိတာတော့ track damage ကိုတွေးတော့ဒီပါရော့တယ်ဗျာ mass man တွေဘာလို့ဆိုရင်ဟုတ်ကဲ့ဆိုတော့အဲ့လိုမျိုးအနေထားမျိုးဖြစ်တဲ့အတွက်3ကတော့ပို့ပြီးထားလာတော့အောင်ပါပဲခုနရှင်းပြောရင်တော့ရုံဖာတော်တော်လေးတော့တို့3ထားမယ်နေထားမှာလို့ရှိရဲ့ဆိုတော့ကဲနောက်ထပ်တက်လာတဲ့လော့ရလေးတို့ mega တက်လာတာဒါတက်လို့ဖြစ်နေတော့ mega mega ကတော့ကျိုးဝပုံများတယ် mega ပြင်းတော့3ထိရောက်မလာဘူးအတွက်ပဲတို့ tin rider တော့ခေါင်းဆောင်ကြည့်ရမလို့ပြောနေ extra echo lane ကနေ fire man လောက်လို့တို့ပြီးတော့မိွားနေကြပြီတော့ damage lane အပေးမှာလေ arrow ကတော့လွဲထားတော့မယ်ဗျာရန်ကြီးတော့အဆင်ပြေမနေကြဘူး bruno gadget တွေနဲ့ apollo ရ mega ရသလို mid lane ရ mega ပါတို့ two lane pressure လောက်ထိဆက်ပြီးတော့ပေးနေကြပြီလော့ပါပြပြီးတော့ဝင်လာဆို carry ဒီခါလေးပဲလို့ပြခွဲချက်နဲ့အဆင်ပြေနေခဲ့ဆိုယူသောင်း arrow trap ပြန်စားရင်လည်းအကုန်လုံးတော့ပြန်ပြီးတော့ type ပေးတိုင်းနဲ့ဘလို့မှဝင်လာလို့မရတဲ့အခြေအနေတခုတော့ tin rider ထပ်ပြီးတော့ဖန်နီးပြနေပြီဖြစ်ပါတယ်ရှင်ပါလေ ruby dd ဥဆောင်ပြီးတော့ medicine ထပ်တက်ဘူးကျိုးသားနေရဗျာနောက်မှာတောင်းလျှောက်ပဲခပ်ပြီးလိုက်တော့ကြည်ရသေးတယ်အဲ့တော့ Ruby DD ကတော့ကျွန်တော် Lesson Insanity တွေဘာတွေသုံးပြီးပြတ်ဘက်လာခဲ့သူတို့အနေနဲ့အောင်လဲမေကောင်မက်တစီထထွားပါဗျာရှင်းမတော့ကဲနောက်မှာလေဂျူနိုပါတယ်ဆိုပေမဲ့တစ်ကောင်လုံး standing ထားမှာတက်တူနာဝဲခံကဲတက်မပေးနိုင်တယ်ပဲသုံးကောင် stand ဒါပေမဲ့တချို့ပြန်ပေးရကြမှာလုံးဝ easy ပဲဗျာဒါပေမဲ့တော့ပြန်ဘက်မှာရမယ် Selena White Aero Trap သွားပြီး Select ကိုတင်ပြီးတာပဲနောက်မှာ Mid Top Mind ပြီ Paparazzi လက်ကြည့်ပါရုပ်ဖတ်တယ်မိတဲ့ကဲပြန်လေးပြစ်ဆက်လိုက်ရပြီဗျာကန်ချောင်းရတဲ့ဘယ်တစ်ခုမှာတော့မက်တစီအရင်ခေါင်းတို့ဘုတ်တော့မလွယ်တော့ပါဘူးလွယ်တော့ဘူးလုံးဝတော့ slow fight တောက်လျှောက်ပေးထားရင်းနဲ့ပဲတို့မိနေတဲ့ slow တွေအကုန်လုံးကြားထဲမှာရုံဖိုက်ပြစ်ချက်တွေကကန်တော့တကယ်ကိုနိုင်လို့ပြောလို့ရတယ်လို့ aero trap တွေရောနောက်ကနေတောက်လျှောက်တိုင်းလေးပြစ်ချက်တွေကများနေတဲ့နေသားမျိုးကနေပြီးတော့မပြန်လို့ပါလေတစ်ခါတော့ငါတို့လည်းပြန်တော့တက်လာခဲ့ magician ပြင်းနေတဲ့ပဲ vision အကုန်အမြင်မှာတော့ methods ပြန်လည်းပြီးတော့ type ကလို့နောက်ကယူသွားပြီးပါဝင်တော့ဝင်လာနေခဲ့ပြီတတိတော့ဒါမဲ့ aero trap zidi oh my god most of the right die oh my god တကယ်ကျန်တဲ့ damage တစ်ခုပါပဲဗျာ selina vice aero trap zidi ရဲ့ကျွန်တော် star shutter oh my god တကယ်ဟိုပြတ်နေတဲ့အနေဒါတစ်ခု spare combo ရဲ့ methods အနေနဲ့အကောင်းဆုံးထုတ်ပြနေတာပါတကယ်ကိုကောင်းတယ်ဗျာနော်အဲ့တော့ဒီနာမတော့ချက်ချင်း attack ပြန်စားဖို့လိုက်လာတဲ့ယူဆောင်၄ဘောမှာဖုံးကနေပြတ်သွားတာကြီးတော့တကယ်ရင်နဲ့ထိသွားပြီနော်အဲ့ချိန်မှာယူသွားတာအဲ့ဒါတွေရှောင်းနိုင်ပြီးတော့ဝင်သွားမယ်ဆိုရင်ပြန် slow နေမယ်နေသားမျိုးနေနောက်ကနေချင်းပြောရင် magic sentry ပါနင်းလာတယ်ပြီးတော့တို့ base ကနေချင်းချင်းထွက်လာရင် mobility ကအမှန်တကယ်မှီတယ်ဗျာယူသောင်းတာမကြသွားခင်တခုခုဖြတ်သွားနိုင်ဒါပေမဲ့ယူသောင်းကလည်းတဲ့တစ်ဖက်ကလည်းသိတယ်ဗျာ hash shot ပြန်ဖြစ်ထည့်သွားပြီဆိုတော့ okay နောက်ထပ်နော်ဘတ်တေးဘလို့ဆက်ပြောင်းလဲမယ်ကျွန်တော်ကြည့်ရမှာအခုချိန်မှာတော့တင်းမသက်စီရဲ့အားသက်တဲ့တကူကလိန်းနဲ့ပရက်ရှာနော်ပေးနိုင်တာပြီတောက်ချောက်ဆိုလို့အဲရိုတွေထရက်တွေနဲ့ပဲနော်တို့အာတစ်ဖက်ကိုပရက်ရှာတွေထောက်ပေးထားရင်းနဲ့ပဲအောင်လေးရဲ့မေကာပါထချိုးသွားခဲ့ပြီဗျာမေကာ3လိန်းပရက်ရှာပေးထားပြီးတဲ့အပြင်ကျွန်တော်တို့ဒီလောက်လည်းထပ်ပြီးတော့နော်ပိုဇီရှင်းကရထားပြီဆိုတော့ယူဖို့များတယ်ဒီလောက်တက်လာဖို့အတွက်ကာရှင်းပြောရင်မလွယ်တော့ဘူးဗျာ
ဟုတ်ပါတယ်အဲ့တော့ပွဲကတော့ဒါလက်ရှိအနေအထားမှာကျွန်တော်တို့မြင်ရတဲ့အတိုင်းပဲနောက်ထပ်ပေါ်လာတဲ့လော့ရောမက်ဒစီအနေနဲ့စတင်ပြီးတော့ပဲသူတို့ဒါကေးဖို့တော့ကြိုးစားလာပြီပေါ့နော်အဲ့တော့တစ်ဖက်မှာတော့ကျွန်တော်တို့ပြောပဲ team rider လက်ရှိမိနစ်20ကျော်တိကိုရအောင်ဆွဲပြီးတော့ဆော့လာနေတဲ့အခိုက်အတန့်မျိုးတွေမှာလော့ဘက်တယ်တစ်ခုကတော့တေချာမဟုတ်ပဲဆိုင်တော့မှာဗျဆိုင်တော့ဆိုင်တော့မှာယူတော့တော့ဘန်လိုင်းပြောင်းဝင်ဒါပေမဲ့သူရောတော်တော်လေးနဲဝါပြဗလူနိုကန်ကြက်တင်နေတယ်အာ3 down ပြီးတော့နောက်တစ်ဖက်ကလည်းနည်းနည်းပါနေတာအရန်တို့ဘက်တယ်ဝင်ဆိုင်မှု position ရလာပြီဆိုတော့တကယ်တော့တို့နောက်ကိုပြန်တော့ဆုတ်ပေးတိုင်းနေပဲဘုံပြန်ပြေးမှာတော့လွတ်လွတ်နေတယ်ပဲ ruby city lens is under review တော့ခွဲပေါ်ပေါ်ရသည်ဒေးဘာခံမိတာနေခဲ့ရင်းနေပဲအဓိကတော့နော်ဘက်တင်ဝင်ဆိုင်ချင်တာမဟုတ်ဘူးဆိုပေမဲ့ just an error right hand side မှာပေါ်ပေါ်ရသည်မကြတဲ့ဆိုပေမဲ့ not an error my god တကယ်ကောင်းတော့တယ်ပဲအသီနာရှိ the first တကယ်ကောင်းသွားခဲ့ပြီဗျဒီနေရာမှာတော့ချေယုံဖာကန်ကောင်းသွားတယ်ပဲပြောရမှာယုံဖာရောတစ်ဖက်ကပေါ်ပေါ်ရသည်ရောပါပဲနောက်ကတော့ Justin ရဲ့ possession နဲ့ကျွန်တော် error အောက်ထဲမှာပဲကျွန်တော်တို့ဒါလေကေးရောက်လာတဲ့အချိန်မှာ team rider တကယ်ဘယ်အလုံးရှုံနေစီခဲ့ပြီဗျာအဲ့တော့ဘက်တဆိုင်ရမလားကျွန်တော် arrow ရှောင်းရမလားဆိုတော့ဟိုကမေကိုးနေစပြီးတော့ဖြစ်လာပြီအဲ့တော့ mega tower အနေနဲ့ကလည်းသူတို့က3လိမ့်လုံးပေးလိုက်ရတဲ့အနေအထားတစ်ခုမှာ team rider ဒါ high ground defense တော့ဖြစ်သွားပြီတို့ပေမဲ့သူတို့အကောင်းဆုံးဆိုတဲ့ပုံစံမျိုးနဲ့ရှင်းပြနေတာဗျာတစ်ဖက်ကကျွန်တော် method C ဗျာအဲ့ဒါလည်းမေးလို့တော့မရဘူးမေးလို့တော့မရဘူးဒီတစ်ခေါက်တက်လိုက်လို့တော့တော်တော်လေးမလွယ်ဘူးလို့ပြောလို့ရတယ်အဓိက arrow တွေကတော့အဓိက main ပေါ့နော်ကပ်ပြီးတော့ကျွန်တော်ရှောင်းမရမယ် arrow ရှောင်းနိုင်မယ်ဆိုရင်တစ်ဖက်ကတော့ပြန်ပြီး attack ပြစ်တဲ့ damage နဲ့ရုပ်ဖတ် damage ကတကယ်နာရာမျိုးတော့တွေ့ရတယ်တော့ဒီဒီဒီပြင်ပြီးဝင်လာပြိုးသားတော့တစ်ဖက်ကတော့ပြန်အသေးမှရုပ်ဖတ်ပါသွားပြီတော့ကလက်စင်စတဲ့ခွဲချက်တွေကြားထဲမှာ damage ကြတော့နောက်မှလည်းကျူနော်ပြင်းပြီးထိနေသဝင်းချက်ပြန်ပြီးကန်တဲ့ kit ချက်တွေကြားထဲမှာပဲဘာလို့မှလည်း emote ပတ်ဝင်ပေးတိုင်းနဲ့ goal live ပဲကျူနော်နဲ့တူနောက်မှလို့လို့ပြန်ပြီးတော့တိမ်မိသားဒီမှာရဲရဲလို့လွယ်မနေခဲ့လို့သူတို့ only ရိုက်ခွဲသွားရင်းနေပဲ team the scene game number 1မှာတော့နိုင်ရရှိသွားခဲ့ပြီပဲဖြစ်ပါတယ်အဲ့တော့ medicine နေတော့ game number 1ကိုတော့အကောင်းဆုံးပုံစံနေနေပဲဒါချပြပြီးတော့သူတို့အနိုင်ရရှိသွားတယ်ပြဒါပေမဲ့သူတို့တွေရိုင်းအားရချင်နေမဲ့ပွဲတစ်ခုလို့တော့ကျွန်တော်မထင်ဘူးဘာလို့ဆိုတော့ team rider အနေနဲ့ကျတော့ပြန်ပြီးတော့တည်မှာတော်တော်လေးကိုစော့ပြသွားနိုင်ခဲ့တာဗျာအဲ့တော့ medicine ကတော့ဒီရလက်ထပ်ပို့ပြီးတော့ကောင်းမွန်တဲ့ reset တီတော့ဒါဒီသူတို့ team အနေနဲ့ခံမန်းနားမယ်လို့တော့ထင်တယ်ဒါပေမဲ့လေဒါ9တော့ကျွန်တော် game 1တော့9သွားပြီဆိုပေမဲ့ပြန်ပြီးတော့ပြောရမှာတစ်ဖက်က team rider အနေနဲ့လည်း medicine ကိုဒီပွဲမှာတော့ minute 20ကျော်အထိကိုအချိန်အကြာကြီးဆွဲဆန့်သွားပြီးတော့ Yuki အတာအဲ့လို Tara Mine အတာနဲ့တော့ပြန်စော့ပြသွားတဲ့အချိန်ကြီးရှိခဲ့တယ်ဗျာတော်တော်လေးကောင်းနေလို့ပြောတယ်ပြီးတော့နောက်ဆုံးဘက်တယ်မှာကျွန်တော် Juno လုံးဝတဲ့ဝင်ကြီးရဲ့ယူဆောင်ကိုအဲ့တော့လောကပြန်ပြီးတော့အဲ့လိုမျိုးဝင်းအောင်နေချာပြီး immortal အဲ့လိုမျိုးတွေပြန်ချိန်ပြီးတော့မှเนาะဒါပြန်ပြီးတော့ဒါအဆုံးတက်ပေးသွားနိုင်ခဲ့တာမျိုးတွေလည်းမြင်ရတယ်ဗျာတော်တော်လေးလဲတို့အာမိုက်ခဲတဲ့ပွဲတွေလို့ပြောလို့ရရတယ်တခုသိရမှာ team rider တကယ်ကို short တက်လို့မရဘူးဗျာသူရဲ့တို့ place ချိုင်နေပိုင်းကလည်းလုံးဝ fine နေခဲ့ရင်းနေပဲကဲတို့ game number 1လေးရောအကောင်းဆုံးပုံစံကောင်းနေပြတာဝိုင်းနေပြီးဆုံးပြီးဆုံးသွားခဲ့ပြီဗျာတို့ပေမဲ့တို့game 1မှာတို့ဘလိုမျိုးတို့ disaster လေးရှိနေလဲဆိုတာကိုလည်းတို့တစ်ဖက်ကတို့ panel ရဲ့တို့ garden လေးတွားပြီးတော့နားထောင်ကျင်နေတဲ့အတွက်ကဲ panel ဆက်ကျင်လေးနဲ့တို့တို့ပြန်လာခဲ့ပါမယ်ခင်ဗျာကဲကျွန်တော်အားလုံးပဲပြန်လည်ပြီးတော့ချိုးဆူလိုက်ပါတယ်ဆိုတော့ဒီနေ့မှာတော့ကျွန်တော်ဒါဒီနေ့ match 2လုံးဝမထင်ထားတဲ့ကျွန်တော် medicine နဲ့ကျွန်တော် team rider တို့ရဲ့ game number 1မှာနေသူတပြန်ကူရယ်ပြန်လည်ပြီးတော့ချနေတဲ့ပတေတွေကိုတွေ့ရသလိုကျွန်တော်တို့မထင်ထားတဲ့ medicine ရဲ့ draft ခုလည်းကျွန်တော်ပြန်လည်ပြီးတော့ဒါတွေ့ရတယ်ပုံစံလေးတော့ရှိတယ်ဒီဘက်မှာကျွန်တော်လုံးဝ roman ဆော့နေတဲ့ zd novaria နဲ့ပဲလုံးဝ60တွဲဆိုတဲ့ antat နဲ့ mpp ကိုတိမ့်ပိုက်လို့သွားခဲ့ပြီဖြစ်ပါတယ်ဟုတ်တကယ်တော့ roman ဆိုပေမဲ့လည်းတော့ mimic flow ဖြစ်နေတဲ့အတွက်တော်တော်လေးတဲ့တော့ damage ပါခဲ့တာမျိုးတွေ့ရတယ်ဗျာဒီ justin arrow တွေသူ့ရဲ့နောက်ကနေပစ်တဲ့ damage တွေကလုံးဝ combo ရင်းတို့ကြာလုံးဝကြီးတယ်ဗောနော်ဆိုတော့ဘာလဲတော့ necklace တွေပြီးတော့တို့ divine တွေပါထည့်ပစ်တယ်ဆိုတော့မှာအဲ့ divine တွေပါပါလာတဲ့အချိန်မှာတော်တော်လေးသိတာဝါတာယူဆောင်ကြီးတို့ပြေးလာတဲ့အချိန်မှာ headshot နဂါလုံးဝတဲဖြီးသွားရတာကြီးတော့တော်တော်လေးမိုက်သွားတယ်ဗျာအဲ့ဒါကြီးကကျွန်တော်ဒါပတေလူကိုယ်တိုင်းဆိုင်တာမဟုတ်ဘဲနဲ့စပယ်နဲ့ဆိုင်ရတဲ့ draft ခု mythic scene နေပြတ်တာဝါခဲ့